အားလုံးပဲမင်္ဂလာပါပုံမြမချန်နယ်ကနေပြန်လေးကြိုဆိုလိုက်ပါတယ်အာဆင်နယ်ကွင်းလေလူဦးဇေးကတော့အသင်းမှာပွဲထွက်ခွင့်နဲ့ပျောက်ဆုံးနေတဲ့ကစားသမားတဦးပဲဖြစ်ပါတယ်မထင်မှားထားတဲ့ကိစ္စတွေကြောင့်ဦးဇေးအနေနဲ့အာဆင်နယ်အသင်းမှာကစားခွင့်နဲ့ကန့်သက်ထားခဲ့ရတာကြောင့်မခင်းစိမ့်နေထက်ကောင်နေပျောက်ဆုံးနေခဲ့တာဖြစ်ပါတယ်ဒါပေမဲ့ဦးဇေးရဲ့ပရာဟိတာစိတ်ဓာတ်ကိုတော့ဘလို့ယာကမှဖုံးကွက်ထားလို့မရနိုင်တဲ့အပြင်အဆိုပါပရာဟိတာစိတ်ဓာတ်ကလည်းဘတော့မှပျောက်ဆုံးသွားမှာမဟုတ်ပါဘူးအိုဇီဟာ Big Shoe ဆိုတဲ့ non-profit organization တစ်ခုရဲ့အကူအညီနဲ့2020ပြည့်နှစ်အတွင်းမှာဆိုရင်မြန်မာနိုင်ငံကကလေးငယ်40ကိုခွဲစိတ်ကူတာမှုတွေပြုလုပ်ပေးနိုင်ခဲ့တာဖြစ်ပါတယ်။ Big Shoe ဖွဲ့စည်းဟာကမ္ဘာတလွားကမွေးရပါနှခံခွဲအာခေါင်ခွဲ6000မတန်ဆွမ်းမီးလောင်ဒဏ်ရာရရှိထားတဲ့ကလေးငယ်တွေကိုခွဲစိတ်ကူတာမှုတွေပြုလုပ်ပေးနေတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်။2020ပြည့်နှစ်အတွင်းမှာဆိုရင် Big Shoe ဖွဲ့ဟာဘရာဇီး၊တောင်အာဖရိကမြန်မာနိုင်ငံ၊ယူဂန်ဒါနိုင်ငံ၊ကင်မရွန်နဲ့အိန္ဒိယနိုင်ငံကမွေးရပါမတန်မဆွမ်းနေနဲ့ကုခနာချုပ်ရဲမှုရှိနေတဲ့ကလေးငယ်စုစုပေါင်း158ဦးကိုခွဲစိတ်ကူတာမှုတွေပြုလုပ်ပေးနိုင်ခဲ့တာဖြစ်ပါတယ်။အဆိုပါကလေးငယ်တွေထဲမှာအယောက်40လောက်ကမြန်မာနိုင်ငံကဖြစ်နေပြီးတော့ကယားပြည်နယ်၊ရိုက်ကောပြည်နယ်နဲ့အနီးအနားပတ်ဝန်းကျင်ကကလေးတွေဖြစ်တယ်လို့လည်းသိရပါတယ်။ဦးစည်းဟာဘီရှူးဖွဲ့ရဲ့ပင်တိုင်းအလူရှင်တယောက်ဖြစ်ပြီးတော့နှစ်စဉ်နှစ်တိုင်းများပြားလာတဲ့ငွေပမာဏတွေကိုကမ္ဘာတဝန်းကကလေးငယ်တွေခွဲစိတ်ကူတာရမှာအသုံးပြုနိုင်အောင်ထည့်ဝင်လှူဒါန်းလာတာဖြစ်ပါတယ်။2014ကမ္ဘာဖလားကြီးကိုစုကူးနိုင်ခဲ့ချိန်မှာရရှိခဲ့တဲ့စုချင်းဝင်အားလုံးကိုလည်းဘီရှူးအဖွဲ့ကိုလှူဒန်းခဲ့ရမှာကမ္ဘာတဝန်းကကလေးငယ်တထောင်အတွက်ခွဲစိတ်ကူတာမှုဈေးစကားတွေအတွက်လုံလောက်သွားခဲ့တာလည်းဖြစ်ပါတယ်။အိုဇင်းဒီနဲ့အခုလိုပရာဟိတလုပ်ငန်းတွေကိုလှုပ်ဆောင်နေခဲ့တာတွေကအခုမှတော့မဟုတ်ပါဘူး။အာဆင်နယ်ကိုပြောင်းလာတဲ့2013ခုနှစ်လောက်ခရဲကအိုဇင်းဟာပရာဟိတလုပ်ငန်းတွေဘက်ကိုပုံမအယုံဆိုင်လာခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။အိုဇီအနေနဲ့2015ခုနှစ်မှာအဲဒီတဲ့ရဲ့အကူအညီနဲ့တူစီးရီးယားနိုင်ငံကဒုက္ခသည်စကန်တစ်ခုကိုလည်းတွားရောက်လှူဒန်းခဲ့ပူးပြီးတော့အဆိုပါအချိန်ကလေးကဒုက္ခသည်စကန်ရဲ့စာနယ်ရိက္ခာတွေအတွက်အခုအချိန်ထိအိုဇီကအစအစအရာရာတာဝန်ယူပေးထားခဲ့တာဖြစ်ပါတယ်။ကမ္ဘာနဲ့တဝါမှာပရာဟိတလုပ်ငန်းတွေကိုဦးဆောင်နေတဲ့အိုဇီကငယ်စဉ်ဘဝကလေးကချွတ်တဲခဲ့သူဖြစ်တာကြောင့်ကမ္ဘာသမားဘဝအောင်မြင်လာချိန်မှာရရှိလာခဲ့တဲ့ငွေကြေးတွေကိုတဦးတည်းအတွက်အသုံးမပြုဘဲနဲ့အားလုံးအတွက်မျှဝေပေးနေခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်အိုဇီရဲ့လူရမ်းမှုတွေဟာနိုင်ငံအနှံ့အပြားကိုရောက်ရှိလာခဲ့ပြီးတော့အခုလိုမြန်မာနိုင်ငံကကလေးငယ်တွေကိုခွဲစိတ်ကူတာမှုတွေပြုလုပ်လာနိုင်တဲ့အထိဖြစ်လာခဲ့တာဖြစ်ပါတယ်။အိုဇီအနေနဲ့လည်းမြန်မာနိုင်ငံကကလေးငယ်အယောက်40ကိုခွဲစိတ်ကူတာမှုတွေပြုလုပ်ပေးနိုင်ခဲ့တဲ့အပေါ်ဝမ်းမြောက်ဝမ်းသာဖြစ်နေခဲ့ပြီးတော့အဆိုပါကူတာမှုတွေမှာပါဝင်ခဲ့ကြသူတွေအားလုံးကိုလည်းအတိအမှတ်ပြုကျေးဇူးတင်ရှိကြောင်းကို Twitter မှာတင်ခဲ့ပူးသေးတာဖြစ်ပါတယ်။အခုလိုလူသားချင်းစာနာထောက်ထားမှုရှိပြီးမျှဝေလိုတဲ့ပရာဟိတသမားအိုဇီရဲ့ကူညီမှုတွေကိုလည်းမြန်မာနိုင်ငံသားတွေရဲ့ကိုစားကျွန်တော်တို့ရဲ့ဗောပြမာ channel လေးကနေကျေးဇူးအထူးတင်ရှိပါတယ်လို့ပြောကြားလိုပါတယ်လက်ရှိမှာပွဲကစားခွင့်တွေမရရှိသေးတဲ့အိုဇီအနေနဲ့လည်းအခုအချိန်တွေကနေလွတ်မြောက်ပြီးတော့လေးစားမှုတွေပိုရတဲ့နေရာပိုထိုက်တန်တဲ့နေရာမှန်ကိုအမြန်ဆုံးရောက်ရှိပါစေလို့ဆုမွန်ကောင်းများတောင်းပေးလိုက်ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဗျာ